ဘုရားကိုယ်တော်တိုင်အမိတ်မရှိဘူးလားရှိပါရဲ့ဘုရား
ဒါဖြင့်ဝိပဿနာလုပ်မှုနောက်ထပ်ပြီးတော့ဒီဒိဋ္ဌိအသိနဲ့အရင်ပြုအောင်ကြိုးစားရမယ်ဆိုတော့ဂိုင်းပုဂ္ဂိုလ်ဖြစ်စဉ်သိရမှာလားခန္ဓာဖြစ်စဉ်သိရမှာလားဒါဖြင့်ခန္ဓာဖြစ်စဉ်ဆိုတာခန္ဓာပရိစ္ဆသမုပ္ပါကိုမြန်မာလိုပြောတော့ခန္ဓာဖြစ်စဉ်လို့ယူပါနော်ဒါဖြင့်ခန္ဓာဖြစ်စဉ်သိမှသာလင်းဒိဋ္ဌိခန္ဓာပေါ်မှာအသိဉာဏ်နဲ့စင်ကြယ်၍ကိုယ်ဆိုင်နဲ့လျော်တဲ့ကမ္မထံကိုကြိုးစားမှသာလင်းမေញံဘုံညာကိုအနန္တရတ္တိနဲ့ကျေစုပြုလိုက်ရင်ဖြင့်နိဗ္ဗာန်မက္ကန္တအာရမဏပစ္စေနပစ္စယောဆိုဒီနေရာမှာမဟာသောတာပန်တိမတိဟုတ်ပါဘူး။ကိုယ်ဆိုင်ကကျေစုလို့ရှင်မိုးကိုဆရာတော်ဘုရားကြီးကမလေးရရသွားတယ်ဆိုတော့သောတာပတိမေမရပဲနဲ့ကိုအထက်မေញံဘုံညာရပါမလား။ဒါဖြင့်သူကိုယ်နဲ့ရပြီးသားလမ်းကိုเออพญาเยกูจะเลยลุกพี่พญาท่าเนี่ยธรรมขันธ์นาโรนี่กูเสียลุกพี่แล้วป้ายๆไหนๆเยเยตินๆซ้องเป็ดขึ้นเนี่ยอเมชิตัวล่ะเนาะครับจังวิปัสสนา2မျိုးရှိတယ်ဆိုတာလဲยีเลยแหละမှတ်ကြပါเนาะวิปัสสนาဆိုတာအတူတူပဲဆိုရင်မငင်းနေတော့ဘာမှလည်းဆက်မပြောနေအတူတူပဲဆိုတဲ့ပုဂ္ဂိုလ်ပြောလို့ပဲလွယ်မလဲဟုတ်တယ်မဟုတ်လားအဲဝိပဿနာနှမျိုးရှိတာမှမရှင်းတဲ့ပုဂ္ဂိုလ်ဟာဟင်အားနည်းတဲ့ဝိပဿနာအားကြီးတဲ့ဝိပဿနာမရှင်းတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်သွားခီးကိုအမှန်ရောက်ပါမလားဒါကြောင့်ဝိပဿနာနှမျိုးရှိတာကိုတို့ယောဂီတွေကတော့ဆရာတော်ကြီးရဲ့တရားဥပဒေများနားရတဲ့အတွက်ဉာဏ်ထဲမှာရှင်းပြီးသားလင်းပြီးသားပါသို့တော်ပို့ပြီးရှင်းတဲ့ရှင်းလင်းတဲ့လင်းပြီးကိုဉာဏ်နဲ့ဆုံးဖြတ်နိုင်အောင်ဘုန်းကြီးများကဉာဏ်ကွက်လုပ်ပြီးတယ်လို့ဆုံးဖြတ်ပါဒါဖြင့်ရင်ဒိဋ္ဌိဖြုတ်ခြင်းတော့ဘာနားလည်မှာဒိဋ္ဌိအတိနဲ့ပြုတ်မှာလဲဒီခန္ဓာပရိစ္ဆေသမုပ္ပါနားလည်တော့ဒိဋ္ဌိအတိဉာဏ်နဲ့မပြုတ်ဘူးလားဒီကိုယ်ပရိစ္ဆေသမုပ္ပါသူများဉာဏ်နဲ့ဖြတ်ရမှာလားကိုယ်ဉာဏ်နဲ့ဖြတ်ရမှာလားကိုယ်ပရိစ္ဆေသမုပ္ပါကိုယ်ဉာဏ်နဲ့ဖြတ်ရင်ဒါတခြားလားတဲ့အပေါ်ဉာဏ်နဲ့ဒိဋ္ဌိပြုတ်တာလားကိုင်းနောက်ဆုံးမေညာနဲ့နိဗ္ဗာန်အာရုံပြုတော့ဒိဋ္ဌိအပင်ညာနဲ့မပြုတ်ဘူးလားပြုတ်ပါတယ်။ဒါကြီးအသိဉာဏ်နဲ့ပြုံဤတစ်မျိုးအပွားဉာဏ်နဲ့တုံပြုံဤတစ်မျိုးအပင်ညာနဲ့ပြုံဤတစ်မျိုး။ဟောဒိဋ္ဌိပြုံဤပဲနည်းနည်းရှိတယ်။ပြုံပါတယ်။ဒီနေ့အုံမြချတဲ့နေ့ဆိုတော့ဒါသီးသီးခြားခြားမှတ်ကြပါနော်။ဟောဒိဋ္ဌိအသိနဲ့ဖြုတ်တာသည်သူများတာဝန်လားဆရာသမားတာဝန်လား။အပွားဉာဏ်နဲ့ဖြုတ်တာဒီဆရာသမားနဲ့ဆိုင်နာလားကိုယ်တိုင်ခန္ဓာဉာဏ်ရောက်ကြိုးစားရမှာလေကြိုးစားပြီးကြိုးစားညာတော့လေဖြစ်ပြဲမဲ့မကြိုက်သေးတယ်မြတ်ဒိဋ္ဌိကဖြုံးလို့မဖြုံးဘူးခန္ဓာမှာရှိနေတဲ့အနိစ္စဒုက္ခအနတ္တဆိုတာပေါင်းလိုက်ရင်တခြားလားဖြစ်ပြဲလားဖြစ်ပြဲပါဘူးဟေးအဲ့ဒီဖြစ်ပြဲနဲ့လောကီမဲ့ကင်၅ပါးနဲ့ကြိုက်နေရင်တော့ဒါအပွားဉာဏ်နဲ့ပြုတ်တာပေါ့ဖြစ်ပြဆုံးနိဗ္ဗာန်မြင်တာကတခြားလားမဲ့ကင်၈ပါးလားဒါကြတော့လောကုတ္တရာမဲလို့မခေါ်ဘူးလားဟုတ်ပါဘူးလောကုတ္တရာမဲရဝယ်လောကီမဲမကိမ့်မဲနဲ့ရပါမလားမရပါဘူးလောကီမဲကိမ့်လို့ရကလည်းဒိဋ္ဌိအသိနဲ့ပြောအောင်ခန္ဓာပရိစ္ဆေသမုပ္ပါနားလည်အောင်မကြူစားရဘူးလားဟုတ်ပါဘူးဒါကြည့်မဲ့ညာဘုံညာရဖို့ရည်ရဆရာသမားအပေါ်မှာနည်းနည်းတည်တာလားတရားစလုံးတည်တာလားဒီဒိဋ္ဌိအတိညာနဲ့မပြုတ်ဘဲနဲ့ဒီဝိပဿနာအလုတ်လုတ်ရင်ဒီမဲ့ညာဘုံညာရပါမလားမရပါဘူးဒိဋ္ဌိအတိညာနဲ့စင်ကြယ်ပြီးမှကိုယ်ဆိုင်နဲ့လျော်တဲ့ကမ္မထံလုတ်ရင်ဟောဒီမဲ့ညာဘုံညာနဲ့နိဗ္ဗာန်အာရုံမပြုတ်နိုင်ဘူးလားမရပါဘူးဒါကြောင့်ဆရာသမားအရေးကတိကိုယ်တိုင်ကျင့်ရမယ့်အရေးက2ပြင်းမြောက်မယ့်အရေးက3ဒီစင်တဲ့ကိုအရေးကြီးတယ်နော်ဒီစင်မတဲ့လို့မရတဲ့ပုဂ္ဂိုလ်တွေဝိတုကြောင့်နေတာเสียတော့လည်းဆုံးမသွားပါဘူးခွန်ကြီးများလည်းခြေအားခံပြီးလိုက်မှာပါသို့တော်ဒီအချီအမြင့်ကိုပိုင်းပိုင်းနိုင်နိုင်ညံတဲ့ရှင်းဖို့အရေးကြီးတယ်နှုတ်မွေရောက်လာလောက်กว่าဆိုရင်ခိုင်းဒိဋ္ဌိကလည်းမပြုတ်ပရိစ္ဆေသမုပ္ပါလည်းမရှင်းတော့ဝိပဿနာမဖြစ်ဘူးလို့တော့မဆိုဘူးသို့တော်မဲ့ညာဘုံညာရပါမလားမရပါဘူးဒါဖြင့်ဆရာတော်အမိန့်ရှိတဲ့အတိုင်းပြောရင်ရောက်လာလို့ဆိုအဲ့ဒီနေရာမသွားနေกว่าတော့ဘာမှမဖြစ်ဘူးစဉ်းစားနော်ဒါကြောင့်မနေ့ပိုင်းကဝိပဿနာစစ်စစ်ဟာအေးကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးအဆုံးမတာမရှိရင်
ဝိပဿနာဆုံးပြီးတော့ကျုပ်တို့သမထအလုပ်ပြီးဝိပဿနာပြောနေတာဒါတည်တည်ချာချာစဉ်းစားပါဓမ္မဒိဋ္ဌံပြောတာပါအခုတော့တကယ်တမ်းအေးကွတော့အလုပ်စခန်းနဲ့ခီးရောက်ပြီးပေါ့မြောက်သွားတဲ့ပုဂ္ဂိုလ်ကြီးကဝိပဿနာလုံးမှုနဲ့ဒိဋ္ဌိစင်ကြယ်အောင်အသိဉာဏ်နဲ့စင်ကြယ်ဖို့ကဆရာသမားကြီးဘွမ်းဉာဏ်နဲ့စင်ကြယ်ဖို့ကကိုယ်တိုင်ကြိုးစားရမယ်အရေးအပင်ညာနဲ့စင်ကြယ်ဖို့ရာကဓမ္မအရေး။ဟောဆရာသမားရေက1ကိုယ်တိုင်ကြိုးစားမယ်အရေးက2အေးဓမ္မအရေးက3ငါးပါးက7ပါးဖြစ်ဖို့ဆိုတာဆရာကလည်းလုံလုံမရဘူး။ကိုယ်ကကိုယ်ကလည်းဖြစ်ချင်လို့မဖြစ်ဘူး။သူချိန်ကြီးမှဖြစ်သွားမှာနော်။ဒါဖြစ်ရင်ကိုယ်စင်တောင်းရင်ဝိပဿနာရင်ရှုရမှာလားဒိဋ္ဌိအရင်ဖြောရမှာလား။တချို့ဒိဋ္ဌိဖြုတ်ပင်ဘာလို့ဆရာရှိသေးတုံးလို့တချို့ပြောကောင်းပြောမယ်နော်အဲ့ဒါမရှင်းလို့ပြောတာလို့မှတ်ပါအမှန်ကဒိဋ္ဌိဖြုတ်လေးကို၃နည်းရှိတာ तू မရှင်းလို့ဒိဋ္ဌိဖြုတ်ပြီးဘာလို့ဆရာရှိတုံးဆိုတာဒါဒိဋ္ဌိဖြုတ်နည်း၃နည်းရှိတာကိုမသိလို့ပြောတာလို့မှတ်ပါအဲ့အသိဉာဏ်နဲ့ဖြုတ်တာကိုညာတပရိညာလို့ခေါ်တယ်အပွားဉာဏ်နဲ့ဖြုတ်တာကိုတိရဏပရိညာလို့ခေါ်တယ်အပင်ဉာဏ်နဲ့ဖြုတ်တာကိုပါဏပရိညာလို့ဒီပရိညာသုံးပါတိက္ကဋိပံအင်္ဂုတ္တပါဠိတော်မှာဆရာတို့ကိုယ်တိုင်ဟေးလမ်းရှာတဲ့အချိန်ကဒီသုံးချက်နဲ့သူကိုယ်တိုင်ရှာသွားလို့တွေ့လို့ဒီသုံးချက်တိုင်းပဲဝိနည်းရတွေကိုဟေးအသိနဲ့ဖြုတ်တာဆရာသမားအရေးဟောအပွားဉာဏ်နဲ့ဖြုတ်တာကိုယ်တိုင်ကျင့်ရမယ်အရေးအပင်ဉာဏ်နဲ့ဖြုတ်တာကဓမ္မရဲ့အရေးဆိုတော့ဒီအရေးသုံးရေးမှာဂိုင်းမဲ့ဉာဏ်ပုံဉာဏ်ရဖို့ရဆရာသမားပေါ်မှာနည်းနည်းတည်တာလားတရားစလုံးတည်တာလားအသိဉာဏ်နဲ့ပြုတ်ပြီးလုံးပါခင်ဗျားတို့ကွန်းတော့အာကြည့်တဲ့ဝိပဿနာဖြစ်မှာပေါ့အသိဉာဏ်နဲ့မပြုတ်ဘဲနဲ့အကိုင်းအပွားဉာဏ်နဲ့ဝိပဿနာလုံးလုံးရင်ဝိပဿနာမဖြစ်ဘူးလို့တော့မဆိုဘူးအာနေတဲ့ဝိပဿနာဖြစ်တဲ့အတွက်ကုသိုလ်သာရ၍မဉဏ်ဖွဉဏ်ရပါမလားရပါဘူးဗျာဒါဖြင့်ပရိစ္ဆသမုပ္ပါမပါဘဲနဲ့ဝိပဿနာလုပ်ငန်းပြောလို့ဖြစ်ပါမလားမဖြစ်ပါဘူးဗျာဒီလိုရဆွဲပြောတယ်လို့မယူနဲ့နော်ဘုရားကိုရောင်မြတ်ကြီးဘောရီပင်နဲ့ရွှေပလင်းမှာဒီပရိစ္ဆသမုပ္ပါခန္ဓာပေါ်ဉာဏ်ရောက်ပြီးတော့မဟာဝိပဿနာဉာဏ်ပွားများလို့သူလည်းသောတပတ္တိမဉာဏ်နေပြီးတော့သရဂမိမဉာဏ်ပုံညာအနာဂမိမဉာဏ်ပုံညာအရတမအရတဖုနောက်ဆုံးသဗ္ဗညုတဉာဏ်မကိန်းဘူးလားဟေးဒီဒါကြောင့်ကျေးဇူးတော်ရှင်မောကုတ်ဆရာတော်ဗျာရှင်အကျမ်းနဲ့တည်းမဟုတ်အမြင်မှာပရိစ္ဆသမုပ္ပါဆေယဟပုံတန်တန်ကြီးနဲ့ဟေးနိဗ္ဗာန်သွားမြေပုံဆိုပြီးတော့မသမုတ်ဘူးလားဒါပေကူပြစ္ဆုတ်မှအစတခြားလားဝิญဉင်ကစတာလားဝิญဉင်ကစတာဝိဇ္ဇသင်္ခါရကအတိတ်ကိုဗျာဇာတိဇာမရဏကအနာဂတ်ကိုပြစ္ဆုတ်ပါဆိုတော့ပဝတ္တိဝิญဉင်ကိုယူပရိဒိဋ္ဌိဝิญဉင်ကိုမယူနဲ့ဂိုင်းဝิญဉင်ကစတယ်ဆိုတော့ဝิญဉင်ကဘယ်နှမျိုးရှိတယ်6မျိုးရှိတယ်နော်မြင်စိတ်လည်းရှိတယ်ကြားစိတ်လည်းရှိတယ်နာစိတ်လည်းရှိတယ်စားစိတ်လည်းရှိတယ်ယာနာကောင်းစိတ်လည်းရှိတယ်တွေးစိတ်ကြံစိတ်လည်းရှိတယ်ဒိဋ္ဌိကလည်းအစွဲဆုံးကတခြားပေါ်မှာဆွဲတာလားစိတ်ပေါ်မှာဆွဲများတာလားစိတ်ပေါ်မှာဆွဲများတာဆရာတော်လည်းစိတ်ပေါ်မှာဆွဲများတယ်ဟုတ်တခြားဆရာကြီးတွေကလည်းကွန်းတော်ကပြောလို့ပဲစိတ်ပေါ်မှာဆွဲများတယ်ငါစိတ်မစမ်းနဲ့ဆိုတာပြောလဲပြောတယ်ယူလဲယူတယ်နော်ငါစိတ်ဆိုတော့စိတ်ကသက်္ကာယငါလုတာကဒိဋ္ဌိသက်္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းစိတ်နဲ့ငါနဲ့ရောရင်သက်္ကာယဒိဋ္ဌိလည်းဖြစ်တယ်ဥစ္စေဒဒိဋ္ဌိလည်းဖြစ်တယ်ဒေချာစဉ်းစားပြီးနာပါဒါဖြစ်ရင်ဒီစိတ်ဝิญဉ္ဇဉ်6မျိုးဖြစ်ပုံရေစုပ်ပံပရိဒသမုပ္ပါ6မျိုးကိုရည်ရည်လည်လည်နားလည်ဖို့ရည်ကြည်တယ်အပြင်ဒီအခြေခံမရှိရင်ခင်ဗျားတို့ရမ်းရှူမှန်းရှူလဲရောက်သွားတယ်အကွက်ကြက်ရှူတဲ့သဘောမရောက်နိုင်ဘူးဒါဒီပရိစ္ဆသမုပ္ပါ6မျိုးကိုညံတဲ့မရှင်းရင်ရမ်းရှူမှန်းရှူလှုပ်ရှူတဲ့ရောက်သွားတယ်ဒီပရိစ္ဆသမုပ္ပါ6မျိုးရှင်းရင်တော့ဖြင့်အကွက်ကြက်ဟေးသူ့ခန္ဓာပေါ်ညံရောက်တဲ့သဘောရောက်ပါလိမ့်မယ်ဒါကြောင့်ရောက်လာလာချင်းဟေးယုံနာခွဲပြီးတော့ဒီပရိစ္ဆသမုပ္ပါ6မျိုးကိုနားလည်အောင်တင်ရင်းကနေတက်ကာယတတရာဥစေတာအတိညာနဲ့စင်ကြဲသွားပါလိမ့်မယ်။ဂိုင်းခမရတို့မှာမျက်စိအကြည့်ရုံမရှိဘူးလား။မရှိပါဘူး။ယူပါရုံအစင်းရုံကလည်းမရှိဘူးလား။မရှိပါဘူး။ဒါကြောင့်ပါဠိတော်ကျတော့သက္ကုံစပရိစ္ဆာရူပိစ္ဆဥပ္ပစ္စတိသက္ခုဝိညာဏတိဉ္ဏတိဉ္တိဖတ်တော်ဖတ်တတ်ပစ္စယဝိရဏ
ဒါပြင်းမြင်စိတ်ပေါ်ရင်သူနဲ့ရှင်ပေါ်ရှင်ပဲဝေဒနာသိညာသင်္ခါရစိတ်ဖြင့်စေသိကအတူပါတာဟုတ်ရဲ့ဝေဒနာသိညာသင်္ခါရဆိုတော့နာမခန္ဓာ၄ပါးလည်းမစုံဘူးလားဒါပြင်းမျက်စိအကြည့်ယုတ်ကလည်းတခြားလားယုတ်တရားလားမဟုတ်ပါဘူးဘူပါယုံဆင်းယုတ်ကလည်းတခြားလားယုတ်တရားလားမဟုတ်ပါဘူးဒါပြင်းစက်ခုဆိုတဲ့စက်ခုံစဆိုတာမျက်စိအကြည့်ယုတ်ကိုပြောတာယူပေစဆိုတာဖြူတယ်နေတယ်ဝါတယ်ရွှေတယ်ဆိုတဲ့အဆင်းကိုယုတ်ကိုပြောတာစက်ခုံစပရိစ္ဆရူပေစဥပ္ပစတိဒီနှစ်ခုပေါင်းလိုက်ရင်စက်ခုဝิญဉ်ဆိုတဲ့မြင်စိတ်ကလေးမပေါ်ဘူးလားဟုတ်ပါဘူးတိဏ္ဏတင်္ဂလိဖတ်တော့ဖတ်တတ်ပစ္စယဝေဒနာဒါပစ္စုပန်ခုမွေးပြီးခုသေးတဲ့ခန္ဓာခင်ဗျားတို့ယောလာဘယ်နှခုနှစ်ကမွေးတယ်ဆိုတာသူများမှတ်တမ်းတုတ်တာကိုမွေးတာကိုမသိပါဘူးကိုမွေးတာကိုမသိရင်ကိုသေးတာကိုသိရလားသိပါပါသိလိမ့်မယ်ဆိုတာတော့သိတာပေါ့ဗျာဟုတ်တယ်မို့လားကိုဝိပဿနာဆိုတာကိုင်းဆရာတော်အမိန့်ရှိတာကဟေးကိုမွေးပြီကိုသေးတာမြင်အောင်ကြည့်ရမယ်ဆိုတော့စဉ်းစားအလောင်းပြောင်းမသာကိုခင်ဗျားတို့လူသေးတယ်ဆိုရင်ရုပ်ကလကြီးကကြံသေးတယ်ဗျာဥဒ္ဒဇရုပ်ကလကြီးကမကြံဘူးလားဟိုနတ်ကြတော့ခိုးရုပ်ဆိုတော့ပျောက်သွားတာပေါ့ဗျာမြမကြရလို့သူထုံဤသူပဲအခိုးရုပ်ဆိုတော့ပျောက်တာပေါ့ရုပ်တော့ဥဒ္ဒဇရုပ်ရှိနေတော့ရုပ်ကျန်းတော့တခါလဲနန်ချုပ်ပြီမဲ့ရုပ်ကမကြမ်းဘူးလားကြမ်းတာအဲ့ဒီအသေးကြတော့ခင်ဗျားတို့မကြောက်ဘူးလားဟမ်မကြင်လည်းများဗျာအလွန်ခင်မဲ့နဲ့တယောက်ကပြစင်းရင်တယောက်ကအနာကတ်သေးလားဟမ်ဒကာကြီးတွေဒကာကြီးတွေပြည့်စင်ကတ်သေးလားဒကာကြီးတွေကကိုစိန်သာကတ်သေးလားကတ်တော့ဟိုမျက်လုံးမြင်မသာတော့ကြောက်သားတယ်ဉာဏ်မြင်မသာတော့ဉာဏ်မြင်မသာမကြောက်ရင်အတိလွတ်တဲ့နိဗ္ဗာန်မမြင်ဘူးဒါရှင်းရှင်းလေးပဲအတိအသည့်မှာအတိလွတ်ချင်မှာပေါ့အနာပေါက်တာဒီမှာအနာပြောက်ချင်မှာပေါ့ယောဂရောက်တာဒီမှာယောဂပြောက်ချင်မှာပေါ့ခုတော့ဒီပြစ္ဆုတ်ပံခန္ဓာမသိတော့ရမ်းရှုမှန်းရှုတယ်ရအောင်ဟာအနိစ္စဆိုလို့အနိစ္စတာပဲဘာအနိစ္စတော့မေးတော့ဟိုအနိစ္စပါဆိုတော့ဘာဆက်မေးနေတယ်လို့တော့ဒါချို့ကစောရကတင်တယ်ဟာမဟုတ်ဘူးသူ့ညာနဲ့သူအနိစ္စဖြစ်တယ်မြင်စိတ်ဆိုတာမျက်လုံးထဲမှာပေါ်ပြီးမျက်လုံးထဲမှာချုပ်တာဟိုကြားစိတ်ကလည်းနားမှာပေါ်ပြီးနားမှာချုပ်တာနန်းစိတ်ကလေးကလည်းနှာခေါင်းမှာပေါ်ပြီးတော့သူမွေးရမှာသူသေးတာစားစိတ်ကလေးကလည်းလျာပေါ်မှာပေါ်ပြီးလျာပေါ်မှာချုပ်တာကာယကိုယ်ပေါ်မှာယာနာကောင်းစိတ်ကလည်းပေါ်တဲ့နေရာမှာပဲချုပ်တာဝိညာဉ်ကတွေးစိတ်ကြံစိတ်ဆိုတာလည်းပေါ်တဲ့နေရာမှာပဲချုပ်တာဒါကြောင့်ဝိတုဒ္ဓိမေဒေါက်တာဆရာကြီးများကဥပ္ပစ္စန္တိဝိယန္တိကောင်းငင်များရှက်စီးလက်တယ်လို့ပဲဝန်တာလဲဒီနေရာပဲပျောက်သွားတာလဲဒီနေရာပဲဒိဋ္ဌောခမည်းတော်စဉ်းစားပါတဲ့မျက်စီအကြည့်ရုပ်ကလည်းခမည်းတော်ကပိုင်နာလားကံကပိုင်နာလားမန္တေဒါကိုမပိုင်တဲ့တရားအတ္တလားအနတ္တလားယူပါယုံဆင်းရုပ်ကလည်းဥဒုကပြုပြင်ထားလို့ဖြူတယ်နေတယ်ဝါတယ်ရွှေတယ်ဆိုတဲ့ဆင်းကလည်းကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရားလားပြောတော့လေရှင်းသားခုနကခင်ဗျားတို့ချင်းပြောတော့ကိုယ်စိတ်ကိုယ်ပိုင်ပါလေกว่าအလေးပြောယုံနေလားအထင်လိုက်တာလားအထင်လိုက်ပါဘူးနားပြကိုယ်စိတ်ကိုယ်ပိုင်ပါလေဆိုတော့စိတ်ကိုဝိညာဏအတ္တတော်တမနုပ္ပါဒတိဆိုတော့ဒီစိတ်ကိုခိုင်းငါလှုပ်လိုက်တဲ့စိတ်ကသက်กายငါလှုပ်တာတခြားလားဒိဋ္ဌိဒိဋ္ဌိပါဘူးခိုင်းသက်กายနဲ့ဒိဋ္ဌိနဲ့ပေါ့ဒါကြောင့်ယုံနံ क्वे ယုံနဲ့ဒိဋ္ဌိမပြုတ်ဘူးกว่าဆိုတာဒီမှာရှင်းလာတယ်။ဒီချာမှတ်ပါစိတ်ဖြစ်ကြောင်းဖြစ်ကျိုးမသိဘဲနဲ့ဒိဋ္ဌိမပြုတ်ဘူး။စိတ်ဖြစ်အောင်လုပ်တဲ့အကြောင်းကဟောမျက်စိအကြည့်ယုတ်ကလည်းအကြောင်းတစ်ပါးပဲ။ဒါကလည်းကန့်ကြောင်ဖြစ်တဲ့မျက်စိအကြည့်ဘုန်းကြီးတို့ငယ်ငယ်တုန်းကပဲမျက်မှန်မှမတားပဲအခုအသက်ရွယ်ကြီးလာတော့မျက်မှန်မတားဘူးလားတားရလား။ဒါကကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရားလား။အနိစ္စတရားလားအနိစ္စတရားလားအနိစ္စတရားပါဘုရားဘုရင်ကယူပါယုံဆင်းဖြူတယ်နေတယ်ဝါတယ်ရွှေတယ်ဆိုတဲ့ဆင်းကလည်းအဲဒီအနိစ္စတရားလားအနိစ္စတရားလားအနိစ္စတရားပါဘုရား
ဟိုဒီမျိုးစိတ်ကလေးကြမှာခင်ဗျားတို့ကဟမ်ငါမြင်တယ်ဆိုတော့ခင်ဗျားတို့မားတဲ့ဒိဋ္ဌိဟာအကြောင်းပေါ်မှာမားတာလားအကျိုးပေါ်မှာမားတာလားဒါပေမဲ့အကြောင်းရှင်းလို့လားမရှင်းလို့လားမြင်စိတ်ကိုလွတ်အောင်ဖြစ်အောင်လုပ်တဲ့အကြောင်းကိုရှင်းလို့လားမရှင်းလို့လားမရှင်းပါဘူးခင်ဗျာမရှင်းတာဒီတချမ်းလားဝိသိကိစ္စဒါမြင်စိတ်ငါလုတ်လာတယ်တခြားလားတက္ကဒိဋ္ဌိလားဒါဖြင့်ဖြစ်ကြောင်းဖြစ်ကျူးမသိတဲ့များကာလပတ်လုံးတက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စဘယ်လုံးမှမသိဘူးကွာဒါအုတ်နံပါတ်1ထဲမှာပါပါတယ်တဲ့ဒီဖွဲ့ချုပ်ကြီးကိုစပြီးပြုစုသွားတဲ့ဥဒ္ဒါကြီးဥတ္တန်တိုင်းနဲ့ဥထွန်းရင်တို့သွားပြီးတော့အာထုတ်တဲ့ချိန်ကမင်းတို့တာမြင်ညာဆရာလူမရှိနဲ့ကွာအနည်းရှိရတထောင်မှာဆရာကောင်းတယောက်တွေ့တာမင်းတို့တသက်နဲ့တကူတသံတရားနဲ့တနာနဲ့နာပါဆိုတာဘုရားတန်တရားတစ်လျှောက်လုံးကဘုန်းကြီးတို့တရားဓမ္မတွေကဘုန်းကြီးတို့ကတချမ်းနဲ့နေခဲ့တာလားဒိဋ္ဌိနဲ့နေခဲ့တာလားဒိဋ္ဌိနဲ့နေတော့ဘုရားအဆူဆူနဲ့ပါဖြစ်ဘုရားတွေပွင့်သွားတာဂင်းကသဲမို့အကြီးအတွက်ကိုမကြီးနိုင်လို့ဂင်းကသဲမို့ဆိုတော့ဘုရားတွေအဆူဆူကိုလွဲခဲ့တာနော်တချမ်းကြောင့်လားဒိဋ္ဌိကြောင့်လားဒိဋ္ဌိလောက်အပြည့်ကြီးတာရှိရလားမင်းတို့အင်ပါယာကလည်းတော်တော်ကြီးတယ်ဘုံအဖြစ်ဘဝတိုင်အောင်ညာအဖြစ်ကိုယ်တရဖူတိုင်အောင်လောကုတ္တရာမဲ့ကြမ်းမဲ့နောက်ဆုတ်ပြေးတာမင်းတို့ဝိပဿနာညာနဲ့တော့မငါညာတက်လာတယ်လုံသေးတာစဉ်းစားသူ့အင်ပါယာဘုံအဖြစ်ဘဝတိုင်အောင်ညာအဖြစ်ကိုယ်တရဖူတိုင်အောင်သူ့သူ့အုပ်ချုပ်ရေးအောက်မှာရှိနေတာအဲဒီတော့ဘုန်းကြီးတို့တရားဓမ္မတွေဒါကြောင့်ဘုရားကဒီဒိဋ္ဌိရှိရင်ခင်ဗျားတို့စဉ်းစားအကုသိုလ်မှန်သမျှတခြားကြောင့်ဖြစ်တာလားဒိဋ္ဌိကြောင့်ဖြစ်တာလားကုသိုလ်မှန်သမျှနိဗ္ဗာန်မရောက်တာလည်းဘုရုကြောင့်လားဒိဋ္ဌိကြောင့်ပါဗျာဒါကြောင့်ဘုရားကညဝလန်စုအုတ်ခေါင်းမိလောက်ဒိဋ္ဌိအမြန်ရှောင်ဟိအမိတ်မရှိဘူးလားတတ္တယဝိယဩမတော်တရှမဏောမန္တကိသက္ကာယဒိဋ္ဌိဘာနာယတတောဘိက္ခုပရိပ္ပစီလို့သံယုတ်ပါဠိတော်ကြီးများမှာလာပါလေတယောက်သောပုဂ္ဂိုလ်ကတယောက်သောပုဂ္ဂိုလ်လှန်နေပြင်မစူအေးအသေးလွတ်ချင်လို့အများဆုံးမရှောင်ဘူးလားမျက်လုံးမြင်ကြတော့ရှောင်တယ်စဉ်းစားအုတ်ခေါင်းစီလိမ့်ထားတဲ့အုတ်ခေါင်းမီးလောင်ရင်အများဆုံးမနှိမ့်ဘူးလားဘာဖြစ်လို့လဲသေမှာကြောက်လို့အဲ့ဒါတဘောတစ်ခါသေးတာနှစ်ခါပြန်သေးအကျဉ်းကြီးတတ်နိုင်တဲ့ဒီအောင်တတ်နိုင်တဲ့ဒိဋ္ဌိကြတော့ဉာဏ်မြင်ကြတော့မကြောက်ဘူးမျက်လုံးမြင်တော့ကြောက်တယ်ဉာဏ်မြင်ကြောက်မှခင်ဗျားတို့တကယ်တမ်းအေးဉာဏ်ကျူးဉာဏ်ကျဉ်းစားရဖြစ်တဲ့နိဗ္ဗာန်ကိုမြင်မှာငူတော့ခင်ဗျားတို့ကစဉ်းစားကြည့်တခါသေးတော့ကြောက်တယ်အကျဉ်းကြီးဒီအောင်တတ်တာကြတော့ဘာကြောင့်ဘုရားကယောဝလန်စုအုတ်ခေါင်းမီးလောက်ဟေ့တတ်တဲ့ဒိဋ္ဌိအမြန်ရှောင်กว่าဆိုတာအမလီသူ့လောက်တတ်နိုင်တာဟိုမြမကြီးတွေဟုတ်လားတကူးကြည့်လိုက်တာလက်ညှိုးတစ်ချောင်းထွင်ဘယ်နှကဘာလဲနေစေဘကမြမကြီးတို့ဒိဋ္ဌိယူထားနေလို့ဘုရားသွားပြီးတော့ဟင်ဤမပြရဘူးလားပြရပါဘူးကဲချို့ရတဲ့သဘောရှိမရှိပြရပါဘူးဘမဖြစ်တာတလန့်ပဲဒိဋ္ဌိကမပြုတ်တော့ဟင်ဘုရားနဲ့ကိုပဲတကူးပြိုင်နေတာဘုရုနဲ့တကူးပြိုင်နေတာငင်းလေကိုတော်ကြီးအမျိုးမျိုးကဲချွာတာနော်တချို့ကြတော့လေဒီဒိဋ္ဌိပြုဖို့ရည်ဘူးတကူပြပြီးတော့ချွာတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားတချို့ကြတော့လေဓာတုထားပြီးတော့ကဲတရားတဲ့ကိစ္စမရှိဘူးလားတချို့ကြတော့ချော့ပြီးတော့ကဲတရားတဲ့ပုဂ္ဂိုလ်မရှိဘူးလားအဲအဲ့ဒါတွေကဘုရားခင်ကသဲမုံများမဟာကရုဏာတော်ရှင်နေကြီးပဲဒီလိုပဲကဲချွတ်တာခင်ဗျားတို့ကချော့ရင်လေတို့ပါအရာကြီးကိုစိမ့်တော့မနှုတ်တော့ပါနဲ့ချော့ရင်လေဘုရားရှင်ဆိုတာကဲချွတ်တယ်နေအချိန်တော့မှအကိုင်းဒိဋ္ဌိကတလောက်မဲ့အကြီးဆုံးရံသူဆိုလို့ချော့ပြီးတော့အကိုင်းချိုးချိုးမင်းမင်းပြောတော့လေမင်းတို့ကချော့တော့လေမကြောက်ဘူးချောက်တော့လေအမေတော်တတိကောင်းတယ်ဘုရုကြောင့်လေဩအဲ့နဲ့ဘုရားအဆူဆူနဲ့တွဲအောင်လုပ်တဲ့တရားများခင်ဗျားတို့ကသူနဲ့နေရတာနဲ့သူနဲ့
သီကရှင်ကံပြနေရတာ ਨੇ ဘယ်နေရာပြောတာဟမ်ဖြေးကြလေငါတို့နှုတ်သက်ပါလေတရားဝဲပြီးတရားနဲ့တရားတွတ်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 နဲ့မပြောတဲ့နေရာကြတော့တွက်လိုက်တဲ့နှုတ်ဟမ်ဘုရားစကားမင်းညာပြောတယ်ကြွေးတင်နေတာကြွေးဆက်ဖို့လာတာခါကြတော့အပေခန္ဓာနဲ့ကြွေးဆက်မှာညာနဲ့ဆက်ဖို့လိုရမှာဒီကဗျာတော့ဒိဋ္ဌိကိုကြောက်ရမှန်းကိုမသိဘူး။ဒီကြောက်ရမှန်းမသိရင်သာဏာတို့မရောက်သေးဘူး။သာဏာတို့ရောက်လာတဲ့ပုဂ္ဂိုလ်ကအိုးကြောက်စရာအကောင်းဆုံးကဒိဋ္ဌိပဲဟိ။အကုသိုလ်မှန်သမားလည်းသူ့အကြောင်းဖြစ်တယ်။ကုသိုလ်မှန်သမားလည်းနိဗ္ဗာန်မရောက်တာသူ့အကြောင်းဒိဋ္ဌိပါတဲ့ပုဂ္ဂိုလ်ကသူ့အာသဝနယ်ပဲကျေစုပြုမှာပေါ့။ဒိဋ္ဌာသွားဟုတ်ဗျာ။ဟုတ်တယ်မဟုတ်လား။ဒီတော့ဘုန်းကြီးတို့တရားဓမ္မတွေခင်ဗျားတို့ဒိဋ္ဌိဖြောခန်းကိုတကယ်တော့ညာနဲ့ရှင်းသားလို့ရှင်ဩရင်းကိုအေးသွားတယ်ခုခင်ဗျားတို့ငါရှိတော့ငါဥစ္စာကလာတာငါမရှိရင်ဘုငါနဲ့ငါဥစ္စာနဲ့နေရတာနဲ့ငါပြုတ်ပြီးငါဥစ္စာမဟုတ်တာနဲ့နေရတာဘယ်နည်းအပြုတ်ကိုစိန်သားဘယ်နည်းအပြုတ်ဘုရားဟိုရှင်းရှင်းပြောဘယ်ရည်နေတာဒီဘေဝါရီနေတာဒီမိတာမဟုတ်ဘူးငါငါဥစ္စာနဲ့နေရတာနဲ့ငါငါဥစ္စာပြုတ်တာဘယ်နည်းအပြောတော့ငါငါဥစ္စာပြုတ်တာနဲ့နေရတာပြောပါလေစိတ်သာပါလားဗျာမူစကားကတွန့်တွန့်တဲ့တယ်တခါကြီးဒီသူ့နဲ့နဲ့ဆေးလေးပါလေကြွေးပေးစားစားမှာဘုန်းကြီးဆေးရတော့မနိုင်ဘူးရစင်းစားဘုန်းကြီးကစဆုံးလို့ပဲကြောက်ရမှာမကြောက်မကြောက်ရမှာတော့ကြောက်တယ်ကြောက်ရမှာဒိဋ္ဌိဘယ်လိုမို့လားအကုသိုလ်ဆိုတာကအဖျားဗျဒိဋ္ဌိကြောင့်ဖြစ်တဲ့အကုသိုလ်ဟိုနိဗ္ဗာန်ကုသိုလ်ကလည်းနိဗ္ဗာန်မရောက်တာလေသူ့ကြောင့်ဟိုခင်ဗျားတော့အကုသိုလ်တော့ကြောက်တယ်အကုသိုလ်ဖြစ်အောင်လုပ်တဲ့ရေတောင်းမြင့်ဖြစ်တဲ့ဒိဋ္ဌိကြတော့ဒါဖြင့်ငဲပြစ်တဲ့ပုဂ္ဂိုလ်နဲ့ငဲပဲတဲ့ကြောက်ဟုတ်ကဲ့လားရှင်းအောင်ပြောပါဘုလားမှာဟိုဘတော်ဆက်လိုက်လာလို့ရှင်ခဲကောက်လိုက်တဲ့ဆိုနောက်ကလိုက်လာတာဘယ်သူတို့ဟာခဲကောက်လိုက်တော့ထွက်ပြေးတာဘယ်သူတို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ခင်းစစ်နေရင်းရပြောပါဟင်ဘုစိန်တော့နားမလဲလို့ပါဟင်ဒီလိုကြည့်တဲ့ပုဂ္ဂိုလ်ကကြောက်တာပြစ်တဲ့ပုဂ္ဂိုလ်မကြောက်ခဲကြောက်တာအဟုတ်တော့ကြောက်တယ်ဗျာဟိုအဟုတ်သူဖြစ်ကြောင်းဖြစ်တဲ့ဒိဋ္ဌိကြတော့ဟင်းလည်းနှချောင်းကဘာဖြစ်သွားစဉ်းစားဘုန်းကြီးတို့နာအောင်ပြောတာလားအပြောကျမ်းတာလားဖြစ်စဉ်ကြိုက်တာလားဒါကြောင့်ဆရာတော်ကမင်းတို့ကလူယူလူကံလူတရိษံဖြစ်ကငါကဲတင်းနေတယ်ဆိုတာအမတန်လေးနဲ့တဲ့စကလုံး။အော်ဘယ်လိုကြောင့်ဒီစကလုံးသုံးပါလိမ့်မလဲဆို။ကျုပ်တို့ခဲကြောက်တဲ့ထဲပါနေတာဦးဗျာ။ပြစ်တယ်တော့မကြောက်ဘူးဗျာ။ဟိုအကုသိုလ်တော့အမလုံးနဲ့ဒါအကုသိုလ်။ဟဲ။ကုသိုလ်လုံးပါကွာဒီဘဝနဲ့နောက်ဘဝကောင်းစားလား။တွန်းတောင်ချလိုက်ပြီ။စဉ်းစား။ဟိုပြစ်တဲ့ပုဂ္ဂိုလ်တော့မကြောက်ဘူး။ခဲပဲကြောက်ခဲ့လား။ဟင်ဒါအကုသိုလ်မင်းမလုံနေနောက်ဘဝမင်းတိတဲ့ဆိုးသွားမယ်အမေနောက်ဘဝဒီပါလေနဲ့ကိုကင်တော့တာမလာဘူးလားလာပါဘူးဟိုအကုသိုလ်ဖြစ်ကြောင်းဖြစ်တဲ့ဇီတောင်းမြင့်ဒိဋ္ဌိကြတာမင်းသူ့ကြောင့်အကုသိုလ်ကြောင့်နဲ့ဒိဋ္ဌိကြောင့်กว่าဆိုတာဥမုခုဆရာတော်ဘုရားကြီးကထိုးထိုးထွန်းထွန်းပြောလာမှသိလားဥမာဘုရားလည်းကောင်းလိုက်တာလုံနေတာကဲနဲ့ကဲပြစ်တဲ့ပုဂ္ဂိုလ်ဘုရုကြောင့်တုံးဆိုတော့ခင်ဗျားတို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကခဲကြောက်တာလားပြစ်တဲ့ပုဂ္ဂိုလ်ကြောက်တာလားအလုံးစုံမရှိတဲ့ပုဂ္ဂိုလ်ကခင်ဗျားတို့မျိုးလဲရတဲ့မင်းကြီးမင်းတို့ဒိဋ္ဌိနဲ့အာဟုသူဘယ်နဲ့ကြောက်တုံးလို့မင်းဘာဖြီထွက်မယ်တင်အန္တရာယ်ကတော့ပညာရှိတယ်ပဲဒါတရားဓိနာထာလို့လက်ခံနိုင်တာနုံမို့ရင်မလွယ်ဘူးဒါဖြင့်ဒီဒိဋ္ဌိဟာအေးဘုန်းကြီးတို့တရားဓမ္မဘုရားတာနာလည်းရှိမှာ
ဆရာကောင်းသမားကောင်းနဲ့လည်းတွေ့မှာကိုယ်လည်းမှလည်းထောင်းနိုင်တဲ့ဉာဏ်သာလေးရှိမှာနှလုံးသွင်းတဲ့တော့မှာဒီဒိဋ္ဌိကစင်မှာဗျာဒါကြောင့်ပြစင်ကနိဗ္ဗာန်အင်္ဂုတ္တောပါဠိတော်မှာဘုရားသာနာနဲ့ကြုံမှုတိဩကိုယ်တော်ခန္ဓာညာရောက်သစ္စာဆိုင်အောင်ဟောနိုင်လို့ဆရာနဲ့တွေ့ဖို့ကနှစ်ကိုကိုယ်တိုင်ထောင်းနိုင်တဲ့ဉာဏ်သာနဲ့ဝေဖန်ပြီးလက်ခံနိုင်ဖို့ကသုံးအဲ့ဒီကြတော့မှယောနိတော်မှနဲ့ပွားလာဗျာခင်ဆရာရှိတယ်ဆိုရင်တဏှာလာမှာမုန်းဆရာဖြစ်ရင်ဒေါသလာမှာပေါ့ဟုတ်တယ်မို့လားအဲ့ညာမြင်ခန္ဓာကအဲခမရလို့ခင်းအောင်ကသူကဖြစ်ပြီးဘယ်ခင်းချင်းကိုမရလိုက်ဘူးဟိုကအသေးအစိုးရနေမစိုးဘူးလားစိုးရလားဟုတ်မြင်းပြီးတယ်ဆိုလိုချင်တယ်ဆိုတော့ခင်ဗျားလို့စဉ်းစားကြည့်မြင်တာစကုတွာရလူကျင်တာကဟာသူတွာနဲ့သူပေါ်တဲ့ခန္ဓာဒီ35 40 4ချိန်ခန္ဓာကိုပြောတာမဟုတ်ဘူးမျက်လုံးမြင်ခန္ဓာကိုပြောတာမဟုတ်ဒါအဲ့ဒီခန္ဓာသိရင်ဘုန်းကြီးတို့တရားဓမ္မတွေ10စက္ကန့်ဝင်ရယူနှက်ပြီခန္ဓာသိရင်ခန္ဓာပြောတာသိမှာဘူးဗျဟုတ်တယ်မို့လားစားရကြည့်တော့ချိုးတယ်ပြောမလားငန်းတယ်ပြောမလားကိုကငန်းမြင်လို့လားစားတတ္တိယငန်းတာခန္ဓာသိရင် तू อ่ะကျုပ်อ่ะအိဋ္ဆာပါဆိုတာခမည်းတော်ကပြောမှာလား तू อ่ะပြောမှာလားဟုတ်ပါဘူးဗျာအင်း तू อ่ะပြောမှာဗျာအဲ့တော့ခန္ဓာစိတ်မသိတော့ရရှိမှရှိဆိုတော့မင်းအိဋ္ဆာရှိဆိုလို့အိဋ္ဆာအိဋ္ဆာဘာအိဋ္ဆာမှလည်းမသိတခါလေးဘုန်းကြီးကပြောကဲဟုတ်ပါတယ်နင်ဖြစ်ပြမြင်နေကဲဘယ်ထွားရကမြင်လို့တော်တော်ရှိတဲ့ဘုန်းကြီးပဲဟောအငုတ်တော်ခံရသေးတယ်ဟိုသူတော်ရနဲ့ तू မြင်တာဖြစ်ပြကစကုတွာရမြင်တဲ့ဖြစ်ပြက်ဖြစ်ပြက်ကတော့တထထဲပေါ့ကာယတွာရမြင်တဲ့ဖြစ်ပြက်ကဟုတ်လားဘယ်လိုမနှွတွာရမြင်တဲ့ဖြစ်ပြက်ကဘယ်လိုကာယတွာရဖြစ်မြင်တဲ့ဖြစ်ပြက်ကတန်တတိဖောက်ရှူရတာမနှွတွာရကြတော့တွေးမှသိတာအမေအဲ့တော့ဘုန်းကြီးများတာဝန်ယူတာကိုယ်တိုင်ကဖြစ်ပြက်မှန်မှန်ကန်ကန်မြင်တယ်သူများလည်းဖြစ်ပြက်မှန်မှန်ကန်ကန်မြင်အောင်ပြောပြမယ်ဒါတော့တာဝန်ယူတယ်ခင်ဗျားတို့ပေါ်လာရမယ်ဥစ္စာကိုကျုပ်ကနီးတာပြနေမှာမြင်ဟဆိုလို့တော့မရဘူးเนาะဒါဖြင့်မျက်စိကလည်းကိုယ်ပိုင်တရားလားကိုယ်မပိုင်တာလားကိုယ်ပိုင်ပါဗျာအရှင်းရုပ်ကလည်းကိုယ်ပိုင်လားကိုယ်မပိုင်တာလားမျက်စိကျုပ်ကကန့်ညောင်ဖြစ်တာဗျာကိုယ်ယူပိုင်ရင်အရှင်းကဥဒုကြောင့်ဖြစ်တာဗျာဒီနှစ်ခုကမှကိုယ်မပိုင်မင်းနဲ့သူတို့နှစ်ခုကယေရှုကြီးလို့ပေါ်လာတဲ့မျက်စိကလေးကြမှာကိုယ်ပိုင်လုတ်တာဒီတရားကိုတရားအတိုင်းလုတ်တာတရားမတရားလုတ်တာလားဟုတ်ခင်ဗျားတို့ကလုတ်တာလားဟောဒီဒိဋ္ဌိကလုတ်တာလားဟုတ်ဒါဖြင့်တရားတွေ့တယ်မတရားလုတ်တော့ခဲ့ပြီဗျဒါကြောင့်ဒီဒိဋ္ဌိအပြည့်ကြီးတယ်ပြောတာငုံနေုံချုပ်လိုက်ပါပေါ်တာကတရားဟောဒိဋ္ဌိကမတရားလုတ်တယ်ငါမြင်တယ်ငါမျက်လုံးနဲ့မြင်တာဘုရုရှိငါမြင်ခဲ့တာအလေးတဲ့တွေကိုထူတော့တာဒိဋ္ဌိကခိုင်းလုံးအောင်ငါမျက်လုံးနဲ့ငါမြင်ခဲ့တာပါဘုရုရှိမှသက်စီကံကထူလိုက်သေးတယ်ကိုစိမ့်သောမေမာကြီးခဏိဘယ်နှခါမြင်ပြီးဒီနေ့တော့ဦးရပါတိတိကြာကြမပြောနိုင်တာကြည့်အဲ့ဒါမြင်နံတော်မှတိတိကြာကြမပြောနိုင်ဘယ်လိုကြည့်ကြည့်ကြည့်ကျင်တယ်လို့ကြည့်ဘယ်နှကြိမ်မြင်နေဆိုတော့တကယ်တိတိကြာတယ်အာ၃ကြိမ်မြင်နေခင်ဗျာအလေးချိန်မြင်တယ်ဗျာဒီလိုလားမှခုတော့သုံးနည်းချိန်ထင်ပါရဲ့ပြောခဲ့ကွာဝိဇိကိစ္စကြီးနဲ့အာယုံမကြည့်ဘဲနဲ့ဘယ်နှလုံးမှမမြင်ဘူးတကားကြီးဘုံတို့တိုက်ထားမှလာတာကမျက်စိအကြည့်ရောက်ကလည်းရှိရမယ်ယူပါရုံဆင်းရလည်းရှိရမယ်ဟောအာကာသကဆိုအလေးရောင်ကလည်းရှိရမယ်နှလုံးသွင်းကလည်းရှိမှာမယီးလို့သိရလုံးမခုရှိဖြတ်သွားဘုရားမတော်မသိဥပ္ပကသတံသက္ခုဝိညာဏံလို့ဆိုတာမရှောင်နဲ့မရှောင်နဲ့တရားကတရားအတိုင်းပြောတာမင်းတရားမတရားလွင်အဲ့ဒါမင်းဆရာတော်ကတော့ဟောသွားတယ်ဘုရားစုစုလက်လျှော့တာဒီဘုန်းကြီးဟောတာတော်တော်ဆိုးတယ်ခင်ဗျားတို့မပြောဘူးဗျာဟောတယ်ဘုန်းကြီးတော်တော်ဆိုးတယ်ဘုရားစုစုလက်လျှော့သွားဘုခရလည်းကဲနေနေတော်တော်လားဗျာကင်းကသဲမောဒါလေးကိုလဲလျှော့သွားပြီ။ဘုဂောမဗျာမဟုတ်လားတက်တန်းတူလို့ကြံရဲ့လို့ဒါနာကိမ့်သွားတဲ့ပုဂ္ဂိုလ်ကြီးရယ်ရှိလို့ဟာဒ
ဒီလိုလို့กว่าငါလည်းဒီလိုလို့လို့ဒီစကားအောင်မြင်ခဲ့တာမပြောတော့ဘူးပြောပြီးတကယ်သူအဆုံးမမပေးဘူးလားပေးတာဒါကြောင့်အာဟုတုနဲ့ဒိဋ္ဌိဘယ်ရင်ကြောက်อ่ะအာဟုတုမှာသူအကြောင်းဖြစ်ပါတယ်ဆိုဖို့ပဲပြင်စံနရိယကံနဲ့ကြောက်ရှာကောင်းတဲ့ဒိဋ္ဌိဟောဒီလိုလာတာဟုတ်လားပြင်စံနရိယကံဆိုတာဒီမှာကျွန်တော်တို့ပြိဿသမုပ္ပါကြီးဟောပြင်စံနရိယကံကာမဘဝဘုရားသွေးစင်းတည်းအောင်ရဟန္တာတမေအမိတမေဖတ်တမေတန်ခါသိမ့်ခွဲမယ်ဆိုတကန်းကြီးငါးပါပေါ့ဗျကာမဘဝကာယကံဝစီကံငိုးဗျဟုတ်လားမလုံဘူးလားလုံတာအလိုလိုလုံတာလားဥပါဒဏ်ကြောင့်လားဥပါဒဏ်ကြောင့်နောက်ပြန်တွေးပါဥပါဒဏ်ကအလိုလိုဖြစ်တာလားတဏှာကြောင့်ဖြစ်တာဒီတဏှာထဲမှာလောဘသတ္တံဒိဋ္ဌိကတံပြုတ်တံလို့သိညို့စရာမဆိုးဘူးလားဥပါဒဏ်ဒါဖြင့်ဒိဋ္ဌိနဲ့ကံဘဒုဝရင်းကြကိုယ်ရတဲ့ပြေစာနန္ဒီယကံကိုလေဘတူးမတယောက်မှမကျူးလို့ရဘူးဒီဒိဋ္ဌိကြတော့မှုပေါက်တာအနေကြီးမင်းတို့ဗဇ္ဇကြောက်ဉာဏ်ကြောက်မဟုတ်ဘူးခင်ဗျားတို့ကံကြောက်တာဒိဋ္ဌိကိုဒီမှာကြည့်လေကံကအလိုလိုဖြစ်တာလားနောက်ပြန်တွေးလိုက်တော့ဥပါဒဏ်ကြောင့်ဖြစ်တာလားဥပါဒဏ်ကအလိုလိုဖြစ်တာလားဒိဋ္ဌနာကြောင့်ဖြစ်တာလားဒီတဏ္ဍာရမှာလောဘသတ္တံဒိဋ္ဌိကတသံပြုတ်တံလို့သိညို့ဆရာကဆိုတာတော့ဒီတဏ္ဍာရမှာဒိဋ္ဌိမပါဘူးလားဒိဋ္ဌိကအလိုလိုဖြစ်တာလားဟောဒီခန္ဓာဘောအမြင်မလို့လားခန္ဓာဘောအမြင်မလို့ဒါဖြင့်ခင်ဗျားတို့ခန္ဓာဟာသုံးတိုင်ရင်လည်းမသိပြီမှာပဲမသုံးတိုင်ရင်လည်းအပေပြီးတင်မှာပဲခင်ဗျားတို့ပြောနေတဲ့လောကသုံးတိုင်ရင်လည်းသိမသုံးတိုင်ရင်လည်းပြီးအမေဒါကြတော့ဖြောင်းသားပြီကိုယ်ခန္ဓာကိုယ်ပေါ်ကြတော့ကိုယ်ဒီလိုဝေဖန်ရင်လားအကြီးဆုံးကံကဘာလို့တော့ဒီမကြီးတွေမိသွားတာမမိရင်လည်းပြောပေါ်ဗျာမိရင်လည်းဆင့်ရိုက်တန်ရိုက်ရမှာပေါ့ဒီဘုန်းကြီးကတော့ရိုက်မှာကျောင်းဆရာအကောင်းဆုံးတရားဘာလို့တော့ဒီကေခမားတို့ကအဲ့ဒီဒိဋ္ဌိကခုပရိစ္ဆာသမုပ္ပါနဲ့ပြာလို့ဒိဋ္ဌိကျောင်းဆရာအကောင်းပြောလူမှုပြင်စံနန္တရကမလိမလုံနဲ့မလုံနဲ့မလိပြေစံနန္တရကံနဲ့ကျူးလွန်တဲ့အပြစ်ကခဏကျူးလွန်တယ်လက်ပြန်ကကဘာပြက်သွားရင်လွတ်တယ်ဗျကျွတ်တယ်ဗျမဟုတ်ဘူးဆရာတော်ကြီးကဟောခဲ့တယ်ဒိဋ္ဌိနဲ့ကံကဒီဆက်ကြဝလာကနေဟိုဆက်ကြဝလာပြောင်းသွားတယ်ဗျဒေဥပါပြောင်းသွားတယ်ကဲဘယ်လောက်ကြောက်ဆရာကောင်းအဲ့ဒီကြောက်ဆရာကောင်းတာကိုခင်ဗျားတို့ကကြောက်အောင်မကြောက်မကြောက်အောင်မဒါအမြင်မှန်ရလို့လားမရလို့လားမင်းကမမရအောင်ဖုံးတာဘ ᱹ ဘူးတို့ဟေးအဝိဇ္ဇာထဲမှာလည်းဒိဋ္ဌိပါတာပဲဘာလို့တဏှာဖြစ်ရင်အဝိဇ္ဇာကသဟဇာတာပါတာကိုဗျာဟုတ်တယ်မို့လားအဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မတွေဒီ6မျိုးသောပရိစ္ဆသမုပ္ပါကိုနားလည်အောင်ခင်ဗျားတို့ကြိုးစားပါဟုတ်လားအခုမျက်လုံးပေါက်ကနေစက္ကုံစပရိစ္ဆရူပိစ္ဆဝိစက္ကုဝိညာဏတိဏ္ဏတိဏ္ဏိဖတ်တော်ဖတ်တာပစ္စယဝေဒနာဗမာလူပြောလိုက်ရင်မျက်စိနဲ့စဉ်းတတ်တယ်ရင်ဗာစိတ်ပေါ့အရှင်ဒါလွယ်လွယ်လေးပေါ့မျက်စိကဟမ်အခန္ဓာယူပါယုံရှင်းကအတိုက်တာဟောပေါ်လာတဲ့မျက်စိကလေးကအပွင့်တာစိတ်ကြီးစေသိဆိုတော့ဝိညာဉ်တင်ညာသင်္ခါရကဒကာကြီးတွေမပါဘူးလားဒါရင်မြင်တာသည်တခြားလားခန္ဓာ၅ပါးပေါ်တာဘာခန္ဓာလဲပရိစ္ဆသမုပ္ပါခန္ဓာအော်မလီပရိစ္ဆသမုပ္ပါပြောပြီးတော့ဘာခန္ဓာလဲလို့မေးတာဘာခန္ဓာလဲပရိစ္ဆသမုပ္ပါခန္ဓာတိမခန္ဓာစိတ်တိတယ်ယောပရိစ္ဆသမုပ္ပါရံပတ္တိသောဓမ္မံပတ္တိဟိုပညာယဣတရေယတဲ့ဘုရားဟောတယောက်ရှင်သာရိပုတ္တရာကဟိပရိစ္ဆသမုပ္ပါအကြောင်းတရားတိမဒါလင်းအကျိုးတရားဖြစ်တဲ့ဓမ္မံခန္ဓာစိတ်ကိုပတ္တိမြင်နိုင်ဤအကြောင်းတရားမသိဘဲနဲ့အကျိုးတရားခန္ဓာစိတ်ကိုနပတ္တိဘယ်တော့မှမမြင်ဘူးကွာဟောဒီလိုပြောထားတာအဲ့ဘုရားကိုတော်မြတ်ကြီးတဲ့ဘောရီပြည်နယ်ရွှေပြည်မှာဒီပရိစ္ဆာသမုပ္ပါခန္ဓာမှာသုံးသပ်ဘူးလားသုံးသပ်ပါဘူး။မနေ့ပိုင်းကပြောခဲ့ပြီလေ။ကဲဟောရီကသောတင်စာပရိစ္ဆာသတ္တိစာဥပ္ပစီသောတာဝိညာဏဒိဋ္ဌနိမိဖသဖတ္တပစ္စယဝိညာဏ။ကဲနားနဲ့အတန်နဲ့တန်ရင်ကဲဘာစိတ်ပေါ့။အေးစိတ်ကြီးပေါ်လာလားသူနဲ့ရှင်ပေါ်ရှင်မဲ့ဝေနာတင်ညာသင်္ခါရပါမပါဘူးလား။ဟုတ်ပါဘူး။ဟောဒါပြန်ကြားစိတ်ကလေးပေါ်တိုင်းပေါ်တိုင်းအကြောင်းကြောင့်မြန်မာလိုပြောတော့အကြောင်းကြောင့်အကျိုးဖြစ်တယ်။ပါဠိလိုပြောတော့ပရိစ္ဆာ
အကြောင်းကိုဆွဲပြီးသမုပ္ပါအကျူတရားသည်ဟောတိဖြစ်၏ဟောဒါပရိစ္ဆာသမုပ္ပါဆိုတာခန္ဓာဆိုတာမြင်ကြိုက်ကြားကြိုက်ကံကံနိစ္စပရိစ္ဆာကံနိစ္စဆိုကာဏဝိညာဏတိဏ္ဏတိဋ္ဌိဖတ်တော့ဖတ်တတ်ပြည့်စရာဝေဒနာကံနှကောင်းပတာရာအကြည့်ယုံနဲ့အနံ့ယုံနဲ့တိုက်ဆိုင်နန္တိစိတ်ကလေးမပေါ်ဘူးလားဒါလည်းအလိုလိုပေါ်တာလားအကြောင်းပြည့်စုံမှာပေါ်တာလားအကြောင်းကပါဠိလိုပြိဿပေါ်လာတဲ့အကျိုးကပါဠိလိုသမုပ္ပါဒါလည်းဒါရင်ဒါဘာခန္ဓာလဲပြိဿသမုပ္ပါခန္ဓာကဲအလုံးခဲလုံးရတန်တန်ပေါ်ဝနမိတ်အလေးချိန်ရှိရလားရှိပါဘူးရှိဒီလုံးရတန်တန်ပေါ်ဝနမိတ်ပေါ်လာရင်ပြဉ္ညာတရားခန်းလာမှာတန်တန်တဲ့ပြဉ္ညာသမုပ္ပါပြဉ္ညာကဏပြဉ္ညာနာမပြဉ္ညာတွေဖုံးလာတယ်ပြဉ္ညာဖုံးလာရင်ပရမခန္ဓာစစ်မသိဘူးปรมัตถขันธ์ซิไม่ติยติสสะกวยตวาเลยมิရှင်းก็ရှင်းเห็นล่ะไกษ์เซ็งวิสสะปริสสะรัตติสาวิเซ็งอวิญญาณไตนันติงลิภะตภัตตะปิเสยเวรินမြန်မာလူပြောတော့လျာနဲ့အရသာနဲ့တွေ့ရင်ဗာစိတ်ပေါ့အင်းစားစိတ်ခြင်းပေါ်မှာလာဝေဒနာတင်ညာသင်္ခါရပါပါတာလားဒါဖြင့်စားစိတ်ကလေးပေါ်တဲ့အချိန်မှာအကြောင်းကြောင့်အကျိုးပေါ်အကျိုးဖြစ်တာဖြစ်ပြတိုက်ရိုက်မရှုနေခန္ဓာနဲ့ဒိဋ္ဌိနဲ့မယောမှခန္ဓာဟုတ်တရားကိုနာနိုင်မှာဒါကြောင့်ခမည်းတော်ဖြစ်ဖြစ်မရှိနိုင်အောင်လို့ပြောတာခမည်းတော်ဟုတ်လားမဲ့ညာဘုံညာကန့်ကွက်ခြင်းလို့မဟုတ်မြန်မြန်ရစေခြင်းလို့ပြောတာဟိုဒိဋ္ဌိကကြီးကန့်ကွက်နေတော့သူမပအောင်ကျွတ်တော့ခန္ဓာจิตသိတော့မှခန္ဓာဟုတ်တရားကိုနာနိုင်မှာကိုဗျာဟောကာယိစ္ဆပရိစ္ဆဖုတ္တပင်္စကာယဝိညာဏတိဏ္ဏတိဏ္ဏဖတ်တော့ဖတ်တာပြစ်စရာဝိညာဏကာယအကြည့်ယုံနဲ့နူးညံ့တဲ့အထယ်လေးနဲ့တွေ့ရင်ခန္ဓာတဲ့စိတ်မပေါ်ဘူးလားกายอจิยุคเนี่ยจันทานะเนี่ยတွေ့ရင်မခံတာတဲ့စိတ်မပေါ်ဘူးလားစိတ်ရှင်စီသိတ်ဆိုတဲ့တရားမပါဘူးလားအဲကိုယ်ဘာမှသူ့ညာနဲ့သူခံတာတဲ့စိတ်မခံတာတဲ့စိတ်မပေါ်ဘူးလားဒါလည်းအလိုလိုပေါ်တာလားအကြောင်းကြောင့်ကျိုးလားဟာကိုင်းမင်းစပြိစဓမေစဥစဉ်မနောဝိညာဏတိဏ္ဏတိဏ္ဏဖာတောဖတ်တပစ္စယဝေဒနာဒါပါဠိတော်ဒါဘုရားကိုတော်မကြီးနှုတ်ဝတ်တော်ဟုတ်ဗျာကိုင်းမနောတွာရအကြည့်နဲ့ကြည့်ကြအာယုံဓမ္မယုံဆိုတဲ့ခင်ဗျားတို့အိမ်မှာထားခဲ့တဲ့ပစ္စည်းလေးတွေပါလေးတွေပေါ့ဗျာသိမ့်ဆက်တာတွေးလိုက်ရင်ဟောတွေးစိတ်ကလေးမပေါ်ဘူးလားဟုတ်ပါဘူးအင်းဒါမနှောကြည့်ပေါ်မှာပေါ်တာလीအင်း तू အများဆုံးပေါ်တာပေါ့ဟုတ်တယ်မဟုတ်လားဒါမြင်ခင်ဗျားတို့ကဲတနေ့လုံးဗာဆက်လဲနေခန္ဓာဆက်မလဲဘူးလားလဲသလားမြင်လိုက်ကြားလိုက်နားလိုက်စားလိုက်တွေးလိုက်ထိလိုက်တွေးလိုက်ကြံလိုက်ဆိုတော့ဒီခန္ဓာဆက်လဲတာသိတော့သိက္ခာဒိဋ္ဌိပြုတ်တယ်ဗျာ။ဟောခန္ဓာဆက်လဲတာသိတော့ဗာဒိဋ္ဌိပြုတ်။ခန္ဓာလို့သိတော့ဒီကငါမမဟုတ်ဘူးနဲ့ဒီဒိဋ္ဌိကဝင်ပုလို့ရသေးလား။အကြောင်းကြောင့်အကျိုးပေါ်တယ်အကြောင်းကြောင့်အကျိုးပေါ်တယ်ဆိုတော့နောက်ဆုံးကျတော့ညာငါရင်လားဟာခန္ဓာဆက်လဲနေတာပါလားအကြောင်းအကျိုးခန္ဓာဆက်။ခင်ဗျားတို့စဉ်းစားကြည့်လေမြင်လို့လူချင်းတယ်လူကျင်နေဆိုတာမျက်စိကလူကျင်တာလားမနှောတွာရပေါ်တာလားမြင်နာဆက်ခုတွာရလူကျင်နာကသူ့ညာနဲ့သူပေါ်တဲ့ခန္ဓာပြောတာဗျဒီတုံးခကြီးပြောနေတာမဟုတ်ပဲအတုံးခကြီးကတော့တပြင်းပါသားကြတွေလည်းမြင်သားပဲမမြင်ဘူးလားမြင်လားမြင်တယ်စဉ်းစားပါခန္ဓာကြောင့်ဒိဋ္ဌိဖြစ်တဲ့ဆိုတာဒီအတုံးခကခန္ဓာကြီးခင်းစရာမင်းစရာလုံးနေတော့ဒိဋ္ဌိကဝန်းလာတာပေါ့ဒီတော့ယိုယိုကနလားဆွဲဆွဲလန်းလန်းလားဆိုတော့အော်ဆွဲလန်းတယ်အာမေယိုယိုတော်မဟုတ်ဘူးယိုယိုမဟုတ်ဘူးဆွဲဆွဲလန်းလားကိုစိမ့်ဆောင်မေးကြည့်မိခင်မောမဘယ်လိုလုံးလို့ဆိုမိရင်ပြောဟောဒီဘုန်းကြီးလေပင်တားနေတာတိလိုက်ဘယ်လောက်ဆွဲလာတော့ဥပါဏခင်းလာတဲ့ပုံကိုကြတော့နာမည်မမေ့ဘူးကဲသူ့အတွက်နဲ့လောရမယ်၊ကံရမယ်၊မောရမယ်၊ပါရမယ်ဆိုတော့လေအမောကောင်းလို့တောင်းပြောသေး။မောရတာကိုမောချွတ်နဲ့တည်းတဲ့။ဘုပန်းရှင်ကိုပြန်ပြီးအထုတ်ကလေးငငယ်အားရတာနဲ့ကြီးကြီးအားရတာနဲ့ဘယ်ရင်ကြိုက်။ဟုတ်ပါကြိုက်ပါကြိုက်ကြကြိုက်ပါ။ဒါပြမင်းတို့ဟာဟုတ်လားအမြင်ထင်ပြောတော့တက္ကမကျွန်လို့ပြောမှာပေါ့ကွာ။တို့ကတော့တရားသဘောနဲ့ပြောတော့ဒိဋ္ဌိကျွန်กว่าတဏှာကျွန်กว่าမှန်ပါတယ်ဗျာရှိရင်ပြောတာကိုယ်ကကြတော့
ငါလည်းဘုန်းကြီးနဲ့အလိုက်နဲ့ပြောတာတော့မင်းကြည့်နားထောင်ကိုရကြတော့ကိုရကြတော့မင်းဒီတန်တည်းကငါအတိပြီးသားဖြစ်နေတာဘာဘာလဲဆိုတော့ဒီဘုန်းကြီးနဲ့ဒီထဲကထွက်လာတော့နောကြည်တာဘို့ကွာဘယ်နဲ့ငါလည်း50ကျမှဝက်တာဒါကြောင့်ငယ်ဖြူဒီတရားဟောတော့ခက်တယ်ဆိုတာသူတို့ကစားရဲပါတာပြောတာကိုရိကြတော့သူတို့ပြောမှမပြောနိုင်ဘူးဥရမသာရဟောရှင်းတယ်ဆိုတာသူတို့လူထွက်ပြီးခွာပြုတ်အောင်မလို့လို့တော့ဒီလိုတော့မထင်နဲ့နော်ဆရာတော်ကြီးကအဘိဓမ္မာနိုင်တော့ပဲကိုရင်ကလေးကနေညာညာနေပြီးတော့နောက်ဆုံးဟောတာအဘိဓမ္မာလည်းပါတဲ့တရားတွေဟောတာကိုကန္နာဖြစ်တဲ့ဖြစ်စဉ်ကိုကိုယ့်အကူမသိတာဆရာတော်ခေါ်လိုက်တော့မဟာကားကငါထိတ်ရိုက်ပါဟောလားဒီလိုဖြစ်သွားတာကကိုသူခေါ်တာကအများခေါ်တာ तू तू လည်းငတ်ထည့်ရိုက်တယ်အဲကိုကလည်းငတ်ထည့်ရိုက်တယ်ကြီးဖြစ်ကုန်လားရှင်းပါရှင်းရင်အရှင်ဘုရားတို့စာဘဝုဒ္ဒတလောင်းနေမရဘူးနော်ဟောခြင်းတဲ့ပုဂ္ဂိုလ်အကုန်လုံးဘဝုဒ္ဒတဘက်ကစုံမှပြည့်စုံမှဇာတိတွေမဟုတ်ဘူးကိုတွေ့လေးလေးရတယ်အခုကြည့်ပါလားအရှင်ဘုရားတို့ကြီးညိုတဲ့တရားဓမ္မတွေအရှင်ဘုရားပစ္စည်းလေးပါထောက်ပံ့ပါတယ်ဘုရားအာမင်ဆောင်တော့ဖြူလို့ညလည်းယုံကြည်တာပေါ့အာဝန်သားကြီးတက္ကမကြီးလိုတော့လာပါလိုတော့လာမယ်ဆိုလိုတဲ့အခါသွားတော့ဟိုအထက်ရံဖြစ်နေတာ तू ကသိတာမဟုတ်ဘူးမြင်မဲ့ငုတ်တုတ်လို့ထိုင်နေတယ်ဝတ်ထွက်လာကိုတော့ဘာကိစ္စကြွားလာဟောမေးတာကကိုတော့ဘာကိစ္စကြွားလာဒါဆိုရင်ဒီလိုတာဝန်ဘူရတော့သိတယ်ကိုတော့ဘာကိစ္စဟာအကြောင်းသိလို့ဝန်လာတာပါတက္ကမကြီးဘာမှမဟုတ်ပါဘူးဟမ်ဒီလိုဟိုငယ်ကြီးတွေကတော့ဒကမကြီးကရှောက်ထားလို့လာခဲ့တာဆိုအဲကိုတော့ခုအချိန်လေးကဘယ်လိုဖြစ်နေလဲနောက်ဘယ်တော့မှလာခဲ့ညကခါလာအဲ့ဒါအတွေ့အကြုံမရှိတော့အဲ့ဒါတွေကခါတယ်အတွေ့အကြုံရှိတယ်လို့ပြောသွားအဲဟုတ်လို့တဲ့ခါသွားပြီဘုံမှာအထဲမှာအချိန်လေးကြည့်အိမ်ကြွချင်ဘူးဆိုတာအဲ့ဒါကြောင့်ပြောအိမ်မှာကြီးတာတာနဲ့မကြီးတာတာဘယ်တည်းကများဒကာကြီးတွေအမှန်တန်ပြောဒဂမကြီးရောမူခင်မွကျင်တယ်ဗျာသားမကျင်တာနဲ့သမီးမကျင်တာနဲ့ဒူမမကျင်တာနဲ့ပြောအိမ်မှာထားတဲ့ပုံကိုမကျင်တာနဲ့ဟိုကိုလိုချင်းတဲ့ဥစ္စာမရလို့မကျင်တာနဲ့သူတွေးလို့နေတယ်ဘယ်လိုရှုပ်နေတယ်ထဲသွားရောဟိုကျင်တယ်မကျင်တယ်မသိဘူးဒီကကိုလိုချင်တာပြောတာပြီးတော့ကျတော့ပြင်မဲ့ကြောက်တော့မကြတဲ့ကြဒါကြောင့်ခက်တာကရုံကြီးနဲ့ဘုန်းကြီးဖြစ်တာအဲ့ဒါကြောင့်ဟာတော့ဟာရောပဲ့ပဲ့ကိုလာတော့တာလေဟမ်နာကိုကိုတာနာပြုပြန်ဒီသတိပေးရတယ်ကိုတော်တို့ရမ်းရမ်းမသွားနေသွားရင်လည်းအကဲခါအိမ်တွင်းตายရမှုရှိရင်တရာမပြည့်ဘူးအိမ်တွင်းตายရမှုမရှိရင်ဟိုရံဖြစ်နေတဲ့ဥစ္စာတရားသွားလို့ဘယ်ကလာသူခံလို့ရပါလဲစဉ်းစားအဲ့ဒီတော့ဒီဘုန်းကြီးကဒီလိုဟောတာပြောတတ်တာကလည်းဆရာတော်ကအဘိဓမ္မာနိုင်လို့ကိုကလည်းနေပေါင်း50လောက်ကိုတွေးကရှိလာခဲ့လေ့ကျင့်လာခဲ့တော့ဒီအဘိဓမ္မာသဘောနဲ့ဟားလိုက်တော့တထက်သေးပဲဘာမှငြင်းစရာကိုမလိုဘူးကိုစိန်သားစုကဘလောက်ရှိတယ်အဲ့ကိုနေဝိပ္ပယ်ခေါ်လိုက်ဆိုရင်ဘုန်းကြီးတို့လည်းသာမယ်ဘာလို့သူကစင်ဒီ experience ပူသွားတာဟုတ်တရားကြီးတွေစိတ်ကူးများရှိကြတာစိတ်ကူးရှင်လူထားတဲ့သင်္ကန်းရှိလို့ပြောတာပါစေခုရှိလားဘယ်တရားမှတော့ကောင်းမဖို့တို့တို့မှမဝါ60ရာမထေကြီးတွေလို့ပဲဣန္ဒြေရင်းကျက်သွားရတဲ့ချက်ချင်းမယ်ဒီနှဆန်းနဲ့တို့တာကမှအတော်နှီးသေးတယ်စဉ်းစားအဲ့ဒါဘာလဲကိုမရှိရင်ခက်တယ်ဖေဟောဘယ်လိုကန့်ွက်တာအဲ့ဒါသိစေချင်လို့ပါပေါ်အောင်ပြောရအရှင်ဘုရားတို့ကဒီကိစ္စမျိုးမပြောတာဟုတ်ကိုမရှိရင်ခက်တယ်ဆိုဘယ်ကိုမှမရှိရတဲ့ခန္ဓာ၅ပါးရှိတာခန္ဓာ၅ပါးကိုလုံးတာတော့ကိုနဲ့ပေါင်းတဲ့ပုဂ္ဂိုလ်လဲသူဖြစ်သွားတယ်ဒီတော့တက်ကအတ္တတွေအကျိုးနဲ့ခြိတော့တာပေါ့မသွားနဲ့သွားလို့ပဲဖြစ်မလဲရစီတငယ်နားတငယ်ဖြစ်သွားရင်ဘယ်နဲ့လုံးမလဲခိုးလိုက်တဲ့ဥစ္စာဘာဘုန်းကြီးတဏှာရောတာဟိုကခင်ဗျားတို့လက်တူဟောတာကြာတော့ကျွတ်တော်အရှုံးပေးပါလေကိုယ်လက်တို့ဟောနေတာဟုတ်ခုဆယ်ရက်ထွက်လာတာတော့ကွာဒါကြီးတော့ငါခွင့်ပြုပါဒီဆယ်ရက်ကလေးပြန်လာတော့ငါစူးစမ်းပါမယ်အမေ
ဟိုဒီကရီပေးပြီးလာရတာရှိတယ်ညချွာတယ်လို့မဟုတ်အိမ်မှာနေရင်တော်တော်ကြာရင်တောင်ပြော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 တာနဲ့ကဲသွားသွားသွားမြန်မြန်သွားရင်ကောင်းတယ်တွန်းထုတ်လိုက်တာလေရှိကောင်းရှိလိမ့်မယ်ဟင်ဒီတဲ့ပါရှင်ပါမှာပို့ဗျာပါတယ်လို့တော့ဒိဋ္ဌာတော့မပြောနိုင်ပါဘူးဖြစ်တတ်တဲ့သဘာဝပြောတာဟင်အိမ်နေတော်တော်ကြာရင်ဘယ်နဲ့ကန်ကန်ပြန်ဘာလို့လုတ်ပြန်ဘာပြောပြောပြန်အမေဤထုံနေတော့အကိုင်းငါတော့ရိတ်တာအာသွားသွားသွားမြန်မြန်လုံးမပြင်းစင်ပြီးကဲမြန်မြန်နာကြွအင်းမလေးချက်ချင်းပြင်မဲ့ထွက်ကားငါပြီးဒီခါတန်းပို့လိုက်တော့လာခုမှပဲနာအီးပြီးတော့ဝါရှာပြီဟင်ကိုရိုးတော့လူကြောင်မသိတော့တော့ခက်တယ်တရားဟောတာလူတွေဟောတာလူတွေနားလည်အောင်ပြောဘုန်းကြီးဘုန်းကြီးကျောင်းဟောတာမဟုတ်ဘူးအဲ့ဒါခက်နေတာငယ်ပြူတွေကဘုန်းကြီးကျောင်းဟောလို့ပါဠိတော်လေးရှောက်ရော့နားလို့တော့ကောင်းတယ်ဘာသိဘာမသိဘူးနောက်ဆုံးကျတော့သာဓုခေါ်ပြန်ကောင်းလိုက်တာဘာကောင်းသာဓုခေါ်ခဲ့တယ်လေပြီးရောဟုတ်တယ်မဟုတ်လားဇာဟုနိုင်ပြောတာမဟုတ်ပါဘူးဒီမိုးဘုတ်တရားဟောရင်လူအကြောင်းဟောတာဘူးလူနားလည်အောင်ဟောပြပါလူနားလည်အောင်မှမဟောရင်ဒီတရားဘယ်နဲ့လုံးလဲဘုရားကိုယ်တော်မြတ်ကြီးလည်းအကန့်သူရတဲ့တပ်ပြိတဲ့ညာတော်ကြီးတာပြောနေတရားမှသိမှာမဟုတ်တဆူးသေးတယ်ညာမိုးဇာတော်ဘုရားကြီးလည်းသူသိတဲ့ပါဠိတော်တွေဒါဟောနေကျုပ်တို့တလုံးမသိပါဘူးတခါတည်းကျုပ်တို့ဖြစ်စဉ်ပြောလိုက်တာထင်းနေလင်းနေတခါတည်းငိုက်ခနဲ့မိုက်ခနဲ့ပြအောင်ရိုက်ပုတ်ဟောသွားတာစဉ်းစားလို့ဒါအရှင်ဘုရားတို့ဒါစေတနာနဲ့ပြောတာဒီဘုန်းကြီးကအဲ90နှစ်ဆိုတော့နောက်လာဖို့သိမလွယ်ဘူးဒီကဏ္ဍလာပြီးတော့ကျွေးတင်လို့ကျွေးဆက်လာရတဲ့နပုဂ္ဂိုလ်ကြီးရပါစေတော့သို့ပြုဒါဖြစ်ရင်မျက်လုံးပေါက်ကလည်းဒီလိုပဲတဏှာဆိုရင်အလဲအဆမြင်တာလေးမကြည့်နိုင်ဒေါသဆုံးမှာပတ်ပရိစ္ဆာသမုပ္ပါဒ်လည်းထောက်ရမယ်ခွဲလည်းကန်ရမယ်လူလည်းအကဲခါရမယ်ရတာရှောက်ရွသွားလို့မျက်စိကြီးမိတ်ပြီးရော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 လို့အဲကိစ္စပြပြီးတာမှဒါရှင်းစင်းနာနဲ့ပြောတာနော်ကိုရောလူအပြစ်ပြောတာမဟုတ်ဘူးပရိစ္ဆာမိုးတရားဟောတာခွဲလည်းကန်ရမယ်အရေးကြုံရင်ဟောမြင်လို့ခြင်းစလေအစာအာညီမုံဆိုဆုံးအစာညီနာခန္ဓာပေါ်တာမင်းအစာအစာဟောပြိဿသမုပ္ပါ3မျိုးကဲဒါတခြားလားခန္ဓာဆက်လေတာဘာသာပေါ်ကတနေ့လုံးပါဆက်လေတသံတရားလုံးပါဆက်လေလူဖြစ်တဲ့နတ်ဖြစ်တဲ့ဗြဟ္မာဖြစ်တဲ့ဆိုတော့သမုဒိသစ္စာနေရာပြောတာတကယ်တမ်းပရမတ္တသစ္စာအနေနဲ့ယူတာခန္ဓာဆက်လေခဲ့တယ်လို့သိလိုက်တော့ကိုင်ဗေဒိတိစင်သွားတယ်။ဒါတခန္ဓာမချုပ်ဘဲနဲ့တခန္ဓာပို့လို့ရပါ။မရပါဘူး။ဧကစိတ်တာသမာယုတ်တာ။ဘုရားကသေချာဟောတယ်။တစိတ်ရှင်တာကတစိတ်ပြိုင်မရှိဘူး။အရှုခံချုပ်ပြီးမှရှုညာပေါ်ရတာဗျာ။အရှုခံကလည်းပေါ်ရ၊ရှုညာကလည်းပေါ်ရ။ဒီလိုနှစ်ခုပြိုင်ပေါ်လို့ဖြစ်မှာ။မရပါဘူး။စဉ်းစားကြည့်ပဋ္ဌာန်းနဲ့ကြတော့ပိုးရှင်းတယ်။အာယုအာရမဏိက။အာယုကပေါ်ပြီးမှအာရမဏိကသိရတယ်။အာယုဘောဘနဲ့အာရမဏိကကဘယ်နဲ့လို့သိ။အရှုခံမဘောဘနဲ့ရှုညာကလိုက်လို့ရ။စာလိုပြောတော့အာယုအာရမဏိက။မြန်မာလိုပြောတော့အရှုခံနဲ့ရှုညာ။အရှုခံပေါ်ပြီးမှရှုညာပေါ်မှာပေါ့။ဒါဖြင့်တခန္ဓာချုပ်တာသိတော့ဗာဒိတိစင်။ချုပ်တဲ့ခန္ဓာကနောက်ပေါ်တဲ့ခန္ဓာကျေစုပြုပုံသိတော့။ဒါဖြင့်ခန္ဓာပရိစ္ဆာသမုပ္ပါနားလည်မှာဒိဋ္ဌိစင်နေဆိုတာပြောခဲ့တဲ့ဥစ္စာမှန်မမှန်။အမှန်လို့ရှိရင်ဒီဥစ္စာကိုလေ့ကျင့်ပြီလေ့ကျင့်ပြီဆိုတာခင်ဗျားတို့ဟုတ်လားဟုတ်တခါလေတိုက်ပွဲကြတော့အနံ့ရအောင်လေ့ကျင့်မှုမရှိရင်တွေးလိုက်တယ်အင်းတခါလေကိုငယ်တခါလေမှိုင်းသွားတာပဲမဟုတ်ဆိုတွေးစီကတွေးစီပဲမှိုင်းရတာဟောတော့ကလေဟုတ်လားဒစိချုပ်မှုမှာဒစိပေါ်တာမတွေးလို့မလို့မှိုင်းသွားတာဟာကိုကတော့ပြောတွေးလိုက်တာအာတော့ကစိတ်ပေါ်တယ်နောက်ကြံပရိဒေဝလာမယ်ဒုက္ခဝိစေခြင်းစိတ်စေခြင်းမလားဘူးလားဟာဥပါဒရာသာဆိုညာကြီးတကောင်ရေထတော်တော်ဘောရောက်ရမလားဘူးလားလာမအဲ့ဓာရီကတရားတွေပဲခန္ဓာအစဉ်တွေပဲတခန္ဓာချုပ်လိုက်စားထိုးလိုက်ချုပ်အစားထိုးတဲ့ခန္ဓာချုပ်လိုက်နောက်အသစ်စားလို့လိုက်ဆိုတော့ခန္ဓာဆက်လေတာတိတော့တက္ကရာဒိဋ္ဌိမစင်ဘူးလားခန္ဓာချုပ်တာတိတော့သက္ကရာဒိဋ္ဌိစင်ထုတ်တဲ့ခန္ဓာကနောက်ပေါ်တဲ့ခန္ဓာကျေစုပြုပုံသိတော့
ကိုမြင်လို့လိုချင်ပါတယ်ဆိုတာမမြင်ငယ်ကလိုချင်တာလားမြင်ပြီးမှလိုချင်တာလားမြင်ပါဘူးအဲမြင်တာမချုပ်ဘဲနဲ့လိုချင်တာပေါ်လို့ရပါလားမရပါဘူးဒါဖြင့်မြင်တာချုပ်တာသေးတော့သတ္တရမစင်ဘူးလားမရပါဘူးမြင်မှုကြောင့်လိုချင်မှုပေါ်တယ်လို့အကြောင်းကျိုးဆက်သေးတော့ဥစ္စေတာဒိဋ္ဌိမစင်ဘူးလားမရပါဘူးဒါဖြင့်62ပါးသောဒိဋ္ဌိရည်ကြောင်းမြစ်ဖြစ်တဲ့သတ္တရဥစ္စေတာစင်ကြင်အကုန်လုံးဒိဋ္ဌိစင်ပြီးလို့ယူပါလားဒိဋ္ဌိအသိနဲ့စင်ပြီးတော့မှကိုယ်ဆိုင်နဲ့လျော်တဲ့ကမ္မထာဒိဋ္ဌိစေများရင်စိတ်လိုချင်မှုရခြင်းမှုများရင်ဝေဒနာကိလေသာလည်းထူတယ်ဉာဏ်လည်းလေးတယ်အဖြစ်နေနေပြည့်နေနေရုပ်ကိလေသာလည်းပါတယ်ဉာဏ်လည်းထက်တယ်သစ္စာဒါသတိပဋ္ဌာန်၄ပါးပုံလိုက်တာဈေးအကြောင်းပုံတာအဲဒီတော့ဆရာတော်ကတော့ဒိဋ္ဌိစေများလို့စိတ်တဏှုပါနာကောင်းနေဝေဒနာကိုစောင့်အောင်ပါဘူးခင်ဗျားတို့ကဒုက္ခဝေဒနာကြတော့ကြိုက်ပြန်ဒုက္ခဝေဒနာကြတော့မျက်နှာပြည့်တယ်စိတ်ကတော့ဘယ်စိတ်မှဖြစ်ရှိရှိရှူစိတ်ရှိုက်စိတ်ဒါအတွေ့အကြုံမရှိဘူးလားရှိဘူးလူများမရှိလူလည်းရှိတာဒါဖြင့်ခန္ဓာဉာဏ်ရောက်တတိလေးထားပြီးတော့သမာဓိလေးထူထောင်ပြီးတော့ခန္ဓာလေးအကြောင်းကြောင့်အကျိုးဖြစ်တဲ့ခန္ဓာလေးသိပြီပါခန္ဓာစိတ်သိပြီရောတူကြကြတော့သိပါများဟမ်ခုနောက်တမျိုးဟမ်ခုနောက်အစ်စ်ပေါ်ပြန်အဟောင်းချုပ်သွားပြန်အစ်စ်ပေါ်ပြန်အဲ့ဒါဖြစ်ပြေမြန်မာဖြစ်ပြေဆုံးမှာဖြစ်ပြေခြင်းလို့ခဲ့ရည်တာမိအောင်ကြီးလေးရင်ကငိမ့်ပါတာအနေဆံဘယ်သူမှမမြင်ဘူးဘုရားလည်းမမြင်ဘူးမိုးကုတ်ဆရာတော်ဘုရားကြီးလည်းမမြင်ဘူးအဲ့ဒါအရှင်ခွဲမြင်မြင်မြင်ကစင်တူမဟုတ်တာမြင်တယ်ဆိုတော့ခုတရားဘက်သိညာနေပြီဒါအရင်အလင်းလားနောက်အလင်းလားမြင်လို့နဲ့ကြည့်လို့သိတာလားတွေးလို့သိတာလားမြင်အနေဆံဆိုတွေးမှသိတာကွာဟောဆရာတော်ကရှင်းအောင်ဥပမာဥပမေးရဟပြောသွားတယ်အနိစ္စအရှာကလေးကမတွေးမှမတွေးပဲနဲ့မိအောင်ကြီးလင်းကငိမ့်တဲ့အနိစ္စမျိုးဘယ်သူမှမမြင်ဘူးဟုတ်တာအရင်အလဲမဟုတ်ဘူးဆိုတာလင်းတာတော့လင်းတာပေါ့ဒါအရင်အလဲလားလောက်အစားထိုးတာလားဆိုတော့အစားထိုးတာပဲဆိုတော့အဟောင်းချုပ်လို့အစ်စ်ပေါ်တာပေါ့မပိုးနာတယ်ဆိုတော့အနာလေးချုပ်လို့အနာကြီးပေါ်တာပေါ့ပိုးနာတယ်တော့ပြောတယ်အနာလေးချုပ်တာကြတော့တွေးရတာဟောဒီနိဗ္ဗာန်ရောက်ကြောင်းတရားဟောကမှာအပေရောက်ကြောင်းသွားတော့မယ်ဒီလိုဓာတ်တူနိုင်တော့ကြုံမခံနိုင်ဘူးပြင်ရမှာပဲ။လာပြင်ရမှာပဲဆိုသူ့ခင်လို့လားမခင်လို့လား။မခင်လို့ရှိရင်ဝေနာပြစ်เสีย။ဟုတ်ပြိတ္တာလန်သွားပြီ။စဉ်းစားနိဗ္ဗာန်ရောက်ကြောင်းကိုခင်ဗျားတို့အပေရောက်ကြောင်းဖြစ်အောင်လုပ်တာ။ဒီပရိစ္ဆာသမုပ္ပါခန္ဓာဆက်လေရာမသိရင်အကွက်ကြမရှုတတ်ဘူး။အကွက်ကြရှုတတ်မှသာလေဝိပဿနာဉာဏ်စစ်စစ်ဖြစ်ရင်မဉဏ်ကအနည်းလေးဝိပဿနာဉာဏ်အခြေခံရင့်ကျက်လာရင်သူ့ဟာသူကူးသွားလိမ့်မယ်။ညမဉဏ်ကိုမကူးလားကူးမှာလား။ကူးပါဘူး။ဟုတ်ကူးကြီးသွားရင်ကူးမှာပဲ။ကိုယ်ဟာကူးကြည့်လို့လည်းမရအောင်ဆရာကူးပြီလို့လည်းမဖြစ်ဘူး။ရှင်းလို့ရှင်းရလား။ဒါဖြင့်ဒိဋ္ဌိအသိနဲ့ဆင်းပြီးတော့ကိုယ်ဆိုင်နဲ့လျော်တဲ့ဝိပဿနာအလုပ်လုပ်ရင်ဖြစ်ပြည့်မင်းကိုယ်ဆိုင်နဲ့လျော်တဲ့ကမ္မထာလို့မှတ်ပါ။မမြင်လေးရင်ပြောင်းပါစိတ်တဏှုပန္နနာကတော့အဓိကထားပြီးဆရာတော်ဆုံးပါလေဝေဒနာနုပန္နနာအဓိကထားဆုံးပါလေတို့တော့ကိုယ်စိတ်နဲ့လျော်တဲ့ဖြစ်တာနဲ့ပြက်တာမြင်တဲ့အအရှုခံပေါ်မှာဉာဏ်ရှင်းတယ်ရှင်းတဲ့ဥစ္စာတွေလာလိုက်ပါဒီလိုဆိုရင်ဝိပဿနာဉာဏ်တကယ်စစ်စစ်မဖြစ်ဘူးလားဖြစ်ပါလားဖြစ်ရင်ဝိပဿနာဉာဏ်တစ်ကြိမ်မြင်တာအတ္တတရားနေရတယ်ဒီတစ်ကြိမ်ကမြတ်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဒါဖြင့်ခင်ဗျားဆိုအမျက်ဆုံးအလို့သာသနာတွင်းမှာတကယ်ကုသိုလ်ဒုကုသိုလ်များလိုချင်ပါတယ်ဆိုရင်တော့ဝိပဿနာလုပ်ကြိုးစားဓမ္မခင်ဗျားတို့ချမ်းသာစေဖြစ်တဲ့နိဗ္ဗာန်ကိုမဉဏ်နဲ့တွေ့မယ်လို့ဆုံးဖြတ်ပါရှင်းနေတော့ရှင်းပါရဲ့ရှင်းနေရနိုင်ရရှိတော့နောက်ပါမှာဆက်ကြအောင်လို့